တနေ့မှာစာလောင်ငတ်မှုတည်ဆုံမှုမိဘဖြစ်နေတဲ့ရွာသားတွေကိုနတ်ဖျားတစ်ပါးကစားစရာစားစာတွေပေးခဲ့ပါတယ်။ဒါပေမဲ့ရွာသူကြီးကတော့ဒီလောက်နဲ့မလုံလောက်ဘူးလို့ထင်ခဲ့တယ်။ဒါကြောင့်လေးကိုယူပြီးနတ်ဖျားကိုညာနဲ့ပစ်တက်လိုက်တယ်။အဲ့ဒီနောက်နတ်ဖျားရဲ့လက်မောင်းကိုဖျက်ယူပြီးအကန့်အသတ်မရှိအသားထုတ်ပေးနိုင်တဲ့မော်ဆက်တစ်ခုအဖြစ်ပြောင်းလဲလိုက်တယ်။မကြခင်မှာပဲကြီးမားတဲ့တဘာဝဘေးအန္တရာယ်တစ်ခုကြားရောက်လာပြီးလေယာသီးနှံတွေအကုန်ဖျက်ဆီးခံလိုက်ရတဲ့စားစရာမရှိတော့တဲ့ရွာသူကြီးဟာနောက်ဆုံးမျှော်လင့်ချက်နဲ့ကောင်းကင်ကိုဆူတောင်းလိုက်တယ်။ရုတ်တရက်မိုးကြိုးပစ်ချလိုက်ပြီးတည်သွားခဲ့တဲ့နတ်ဖျားကအံ့ဩစရာကောင်းလောက်အောင်ပြန်လဲဆင်းသက်လာတဲ့ရွာသူကြီးဘာမှမပြောရသေးခင်မှာပဲနတ်ဖျားကအသားတုံးကိုပစ်ချပေးလိုက်တယ်။ရွာသူကြီးကအဲ့ဒီအသားကိုတေခါနီးရွာသားတွေကိုဝေမျှကျွေးမွေးခဲ့ပြီးလူအများပြားရဲ့အသက်ကိုကယ်တင်နိုင်ခဲ့တယ်။ကျေးဇူးပြန်ဆက်ဖို့ရွာသားတွေဟာနတ်ဖျားကိုပုံမှန်ရက်ပူဇော်လာကြတယ်။ရက်ပူဇော်တိုင်းနတ်ဖျားကအစီပြည့်အသားတုံးကြီးတုံးကိုလာရောက်ပေးခဲ့တယ်။ဒါပေမဲ့လူဦးရေတိုးလာတာနဲ့အမျှအဲ့ဒီအသားတုံးတွေကမလုံလောက်တော့ဘူး။ရွာသူကြီးကအကြံစိုးတစ်ခုရလာခဲ့တယ်။နောက်တစ်ချိန်ရက်ပူဇော်တဲ့နေ့မှာနတ်ဖျားထပ်ပေါ်လာတာနဲ့ချက်ချင်းများနဲ့ပြစ်တက်လိုက်တယ်။ထို့နောက်နတ်ဖျားရဲ့လက်မောင်းကိုဖျက်ယူပြီးအကန့်အသတ်မရှိအသားထုတ်ပေးနိုင်တဲ့ဆက်အဖြစ်ထပ်မံဖန်တီးလိုက်တယ်။စာလောင်နေတဲ့ရွာသားတွေကတော့အသားရဖို့တင်ကားပြားတွေကိုဆက်ထဲထည့်ပေးရပါတယ်။ဒီဆက်ကြောင့်ရွာသူကြီးဟာအလွန်ချမ်းသာလာခဲ့ပေမဲ့တစ္ဆာဖောက်မှုအပေါ်တိဆောက်ထားတဲ့စီစဉ်ဟာဘယ်တော့မှမတည်မြဲနိုင်ခဲ့ဘူး။တနေ့မှာကောင်းကင်တစ်ခုလုံးမင်းမောင်လာပြီးမိုးကြိုးတစ်ချက်ကရွာသူကြီးရဲ့အင်ကြီးကိုတိုက်ရိုက်ပစ်ချလိုက်တဲ့စက္ကန့်ပိုင်းတွင်အရာအလုံးပြကျသွားခဲ့တယ်။အပြက်စီးတွေကြားမှာနတ်ဖျားရဲ့လက်မောင်းကတဖြည်းဖြည်းလှုပ်ရှားလာပြီးနတ်ဖျားရဲ့ခန္ဓာကိုယ်ဟာတစတစပြန်လဲဖွဲ့စည်းလာတယ်။ကြောက်လန့်သွားတဲ့ရွာသူကြီးကထွက်ပြေးဖို့ကြိုးစားပေမဲ့မြေပြင်ပေါ်လဲကျသွားတယ်။အဲ့ဒီအချိန်မှာအေယာမလက်ကြီးတစ်ဖက်ကဖြည်းဖြည်းချင်းဆန့်ထွက်လာပြီးသူ့ကိုဖမ်းဆီးခေါ်ဆောင်သွားတယ်။ရွာသူကြီးကအသက်ချမ်းသာပေးဖို့အသေးအတန်တောင်းပန်ခဲ့ပေမဲ့အရာအလုံးဟာနောက်ကျလုံးနေခဲ့ပါပြီ။ကြည့်ရှုသူများအားလုံးစိတ်နှလုံးရှင်လန်းကြပါစေ။ကာတွန်းစကားကောင်းများကြည့်ရှုခြင်းပါက like and follow လုပ်သွားပေးကြပါနော်။